အားလုံးပဲမင်္ဂလာပါရှင်။ကြောင်တရားမြတ်ရှင်အပိုင်းသုံးကိုတင်ဆက်ပေးလိုက်ပါရရှင်။နေမောင်တို့တွေမဟောဂနီရွာတို့ရောက်သွားသောအချိန်မှာနေ့လယ်ဘက်ရေပြည့်ခြင်းဖြစ်တဲ့ထို့နောက်ရေပြန့်ချသွားပြီးတဖြည်းဖြည်းနဲ့ရေပြန့်ချသွားသောအခါချောင်းတွင်မှရေအတော်နှဲသွားလေတယ်။ညာဥပိုင်ချင်းလောက်တွင်ရေစစ်သွားပြီးလှေကြီးများသွားလာ၍မရတော့ဘဲလှေငယ်ကလေးများသာသွားလာ၍ရနိုင်တော့တယ်။လှေသမားများမှတနေ့ကုန်ဈေးရောက်ကြရပြီးညာဥပိုင်ချင်းလောက်တွင်ညသာစားတော့ပြီးနောက်အရာဝင်ကြတယ်။လှေသမားချို့ကတော့ဒုရတွေဒီရွာမှာကြာမယ်ဆိုရင်နောက်ရက်တွင်မှရွာထဲကလူတွေနဲ့အသိမိတ်ဆွေဖွဲ့ပြီးအလဲပတ်သွားရမယ်။ပါလေတစ်ချက်ခုနှစ်ချက်ပြတ်ဆိုသလိုရွာထဲမှာအပြိုကြောတွေတွေ့ရင်ရလို့ရညာပိုးပန့်ကျင်သေးတယ်မဟုတ်လားဒါပေါ့ကွာရေလဲချိုးရင်ငါးလဲဖမ်းရင်ပေါ့အေးငါးဖမ်းတာရေးမကြည့်ဘူးတော်ကြမှာငါးမရပဲသစင်းနဲ့တွေ့နေမှာဟုတ်ပေဖြစ်နေအောင်မယ်ထို့သောအချင်းချင်းပြောဆိုနေကြရဲသူတို့လေပေါ်မှာလူငယ်လူရွယ်များပါတော့ကြောင့်နေ့လေကဈေးဝယ်လာသူများတွေမှာအပြိုချောချောများပါလေရာစိတ်ဝင်စားနေကြရဲအလုသမားများအိယာဝင်သွားတော်လဲနီမောင်နှင့်ဥပန်ကောင်းတို့နှစ်ယောက်ကမူဈေးရောက်ရသည်မငွေအခြေစင်းများကိုလိလာကြည့်ရှုနေကြတယ်ငွေအခြေစင်းများမှာတာမန်အခြေစင်းများနှင့်မတူပဲရှေးခေတ်ကာလကအသုံးပြုခဲ့သောအခြေစင်းများနှင့်ပုံတံတန်တူလေတယ်ကြည်ရတာလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကအသုံးပြုခဲ့တဲ့ငွေဒင်းကားတွေနဲ့အတော်ကလေးတူတယ်အဲ့ဒီအချိန်တုန်းကဘလူဒင်းကားတွေထုတ်ခဲ့တာလဲအဖမြန်မာနိုင်ငံမှာမင်းတုံးမင်းအုပ်စိုးစဉ်က1865ခုနှစ်နိုဝင်ဘာလ17ရက်နေ့မှာမန္တလေးနေပြည်တော်မှာမြန်မာပြည်မှာအသုံးပြုခဲ့တဲ့ပထမဆုံးငွေရင်းကားပြားတွေကိုတွန်းလှုပ်ခဲ့တယ်။ဒီလိုပုံစံတွေပဲလားဗျ။မဟုတ်ဘူး။တစ်ဖက်မှာဒေါင်းတစိပ်ပါလို့ဒေါင်းတင်ကားပြားတွေလို့ခေါ်ကြတယ်။မြန်မာနိုင်ငံမှာငွေရင်းကားအသုံးပြုတာအဲ့ဒီအချိန်ကစခဲ့တာပဲ။ဒါဖြင့်နှစ်ပေါင်း100လောက်ရှိခဲ့ပြီပဲ။ဟုတ်တယ်အဲ့ဒီအချိန်တုန်းကတို့မြန်မာနိုင်ငံမှာစက်မှုလက်မှုအတက်ပညာတွေစတင်ထွန်းကားခဲ့တဲ့အချိန်လို့ပြောရင်ရတယ်။တက္ကသိုလ်1140ခုနှစ်လောက်မှာကနောင်မင်းသားကြီးကအောင်ပင်လေကံမှာရင်းမြုပ်ဘုံကိုစမ်းသပ်ဖောက်ခွဲနိုင်တဲ့အဆင့်ထိရောက်ခဲ့တယ်။ဒါဖြင့်အခုတွေ့နေရတဲ့ဒင်းကားတွေကအဲ့ဒီအချိန်တုန်းကအသုံးပြုခဲ့တဲ့ဒင်းကားတွေပြဖြစ်နေမလားဗျ။မဟုတ်ဘူး။ဟိုတုန်းကမျက်နှာပြင်မှာဒေါင်းတစိပ်ပါတယ်။အခုကကြောင်နှက်ခေါင်းတစိပ်တွေပါတယ်။ဒီဒင်းကားမျိုးတော့ငါတစ်ခါမှမမြင်ဘူးသေးဘူး။ငွေသားစစ်တွေရောဟုတ်ရဲ့လားအဖမတင်ကားလို့ကိုညက်နဲ့ထပ်ပိုင်းပြအောင်ညှက်ကြည့်ပြီးပြီအားလုံးငွေသားအစစ်တွေကြီးပဲဒါဖြင့်ဘဲခက်ကတုံးတဲ့ငွေတင်းကားပြားတွေဖြစ်မလဲငါလည်းတတ်မသိဘူးတခုတော့ပြောနိုင်တယ်အခုငါတို့ရထားတဲ့ငွေတွေကအခုခေတ်ကာလတုံးတဲ့ငွေတွေမဟုတ်တာတော့သိကြတယ်ဥပန်ကောင်းကငွေအခြေစစ်များကိုသကောဝိုင်းထဲတွင်ပိတ်တလေးဟူချကထိုလေးပေါ်သို့တစီချင်းပစ်ချနေလေတယ်တချွင်ချွင်နဲ့အတံများကအဆက်မပြတ်ပေါ်ထွက်နေတယ်။ရှေးခါကစပားဝယ်ယူရာတွင်စပားတင်းကိုငွေတင်းကားတစ်ပြားပေးရတယ်။စပားတင်းချိန်ပြီးတိုင်းတကြက်တန်းငွေတင်းကားတစ်ပြားကိုပေးတယ်။ထို့အခါစပားရောင်းသူကစကောထဲတွင်ပိတ်တလီခံကငွေတင်းကားပြားများကိုပြစ်ချလေရှိတယ်။ငွေတင်းကားစစ်လျင်ချွင်ဟူသောအတံမြည်၍ငွေတင်းကားအာနေလျင်အတံမမြည်ပေ။အတံမမြည်သောငွေတင်းကားကိုစပားရောင်းသူကမယူ၏။ယခုလဲဥပန်ကောင်းကရထားသောငွေပြားများကိုပိတ်တလေးပေါ်သို့တစီချင်းပစ်ချနေတယ်။ငွေအကျွေးစင်းများမှာပိတ်တလေးပေါ်သို့ကျသွားတိုင်းတချွင်ချွင်နဲ့အတံမြည်လျက်ရှိတယ်။အားလုံးကငွေစစ်တွေကြီးပဲ။တခုမှအတုမပါဘူး။ဟန်ကြတာပဲ။ကျွန်တော်ကတော့စိတ်ထဲမှာထင်နေတယ်။မင်းကဘယ်လိုထင်လို့လဲ။လမ်းမှာနားနေတုန်းကညဘက်မှာတွေ့ခဲ့တဲ့ကြောင်နဲ့ကြီးနဲ့များပတ်သက်နေမလားလို့။နောက်ရက်တွေရောက်ရင်ဒီเจ้าတွေကိုဥတီလာမေးကြည့်ရရင်မကောက်ဘူးလားဗျ။အခွင့်တင်လဲမေးတံမေးကြည့်ရမှာပေါ့ထို့သူပြောဆိုနေကြစဉ်ညာဦးပိုင်ချင်းတို့ရောက်လာကြပြီချောင်းယူရှောက်မှာတော့လှေသွားလာမရှိသလောက်ဖြစ်ပြီးအတန်များတိတ်ဆိတ်သွားတယ်ရွာထဲမှာတော့မီးအောင်ချိုလှမ်းမြင်နေရသေးတယ်ခဏကြာတော့တရားပေါ်မှာမီးအိမ်တလုံးကိုင်းကဆင်းလာတော့လူအချို့ကိုမြင်ရတယ်လှေထဲမှာလှမ်းကြည့်လိုက်တော့ရှည်ဆုံးမှမိအိမ်ကိုင်းကဆင်းလာသူမှဥတီလာဖြစ်သောကြောင့်နီမောင်ကပေါင်းမို့ကို
အနေငယ်မြင့်တင်လိုက်တယ်။ထိုခါမှတရားပေါ်မှလူများကလှေထဲမှလူကိုလှမ်းမြင်ရတယ်။မိတ်ဆွေကြီးတို့အိတ်ကြပါလားဗျ။ဦးတီလာကလှမ်းမိတယ်။မအိတ်ကြသေးပါဘူး။ဘာကိစ္စများရှိလို့လဲဦးတီလာ။အားတော့နာပါရဲ့ဗျာ။ဒီမှာရွာတွေကလူတယောက်ညနေပိုင်းကမှကောက်ခါငင်ကနဲ့ယောဂါတစ်ခုရလာလို့တစ်စိလောက်ကြည့်ပေးနိုင်မလားလို့ဆရာလာပြင်တာပါ။ထိုစကားကြောင့်ဥပန်ကောင်းကနီမောက်မျက်နှာကိုတစ်ချက်ကြည့်လိုက်တယ်။သူတို့ကူညီထားတာတွေလည်းရှိနေတော့လိုက်သွားမှသိမယ်ထင်တယ်အဖ။ဒီလိုဆိုလည်းလိုက်သွားကြအောင်ပေါ့ကွာ။ထိုတို့ပြောဆိုတိုင်းမင်းကဥပန်ကောင်းကသကောထဲမှငွေများကိုပြန်လဲသိမ်းစီ၍တက်သားထဲသို့ထည့်ကာတောက်ခတ်ထားလိုက်ပြီးပေါင်းမို့၌ချိတ်ဆွဲထားသောဆေးလွယ်အိတ်ကိုဖြိုယူလိုက်တယ်။မင်းကဒီတောင်ဝိတ်ကိုယူခဲ့ထိုတောင်ဝိမှာတောင်ဝိအဖြစ်အသုံးပြုနိုင်သလိုအလင်မဆွဲချွတ်ပါကတရှိနှစ်လက်အဖြစ်အသုံးပြုနိုင်သည့်လှုပ်ဝက်လက်နက်တစ်ခုပင်ဖြစ်တယ်။ဥပန်ကောင်းကထိုတောင်ဝိကိုကိုင်း၍နီမောင်ကဆေးလွယ်အိတ်ကိုလွယ်လျက်အခြားလှေတို့သားများအားလှေကိုကောင်းစွာစောက်ရှောက်ကြရန်အတန်တန်မှားကြပြီးနောက်တရားပေါ်သို့တက်ခဲ့ကြတယ်။မိတ်ဆွေကြီးတို့ဒုက္ခပေးလို့ဖြစ်တာအားနာပါရဲ့ဗျာ။အားနာစရာမလိုပါဘူးဗျာ။တယောက်ကြောင်းရှိရင်တယောက်ကကူညီပေးရမှာပေါ့။ကဲလူနာရှိတဲ့နေရာကိုသာခေါ်သွားပြီတော့ထို့သို့ပြောလိုက်ရာဥတီလာအပါဝင်လာခေါ်သောလူများကရှေ့မှမိပြ၍ခေါ်သွားရာနေမောင်တို့ကလည်းနောက်မှလိုက်ကြရတယ်မဟောဂနီရွာမှာချောင်းရိုးတိုင်းတွေ့တန်းထားသောရွာလမ်းရှိဖြစ်တယ်အလေ၌ရွာလမ်းအဖြစ်အသုံးပြုသောမြေသားတာလမ်းရှိပြီးချောင်းဘက်မှာရောကွင်းဘက်မှာပါအိမ်များရှိကြတယ်အများအားဖြင့်တော့ခြံကျင်များဖြစ်ပြီးကိုချံကိုစီးရိုးဖြင့်နေထိုင်ကြတယ်။ချောင်းကမ်းပါတစ်ချောင်းမှာတဏီတော်များရှိပြီးခြံဝန်းများအတွင်းမှာတော့ရင်ငန်ရက်၌ဖြစ်ထွန်းလေရှိသောအုံပင်၊ကွန်းသီးပင်များနှင့်ငပြောတော်များရှိကြတယ်။အချို့ခြံဝန်းများတွင်တောလက်ကျန်းဖြစ်သောကနဆိုးပင်၊လဘပင်၊ကမလာပင်ကြီးများတပင်တလေရှိကြသေးတယ်။အိမ်အတော်များများမှာတော့တက်သားအိမ်များဖြစ်ပြီးပြင်ကားဓဏီမိုးအိမ်များဖြစ်ကြတယ်။စောက်ထားပုံလက်ရာများကပုံတံတူလာပြီးရေနံချင်းများမှောင်မဲနေအောင်လှုပ်ထားကြတယ်။ရွာစွန်ပိုင်းတနေရာရောက်တော့အခါရှေ့မှလမ်းပြသူများကခြံဝန်းတစ်ခုအတွင်းသို့ချိုးဝင်သွားကြလေတယ်။ခြံဝန်းဤအလဲလောက်တွင်အိမ်တစ်လုံးရှိပြီးမိအိမ်တစ်လုံးထွန်းထားတယ်။ခြံထဲရောက်သည်နှင့်အိမ်တွင်းမှအိုဟစ်ညဉ်ညူသံများကိုဥစွာကြားရတယ်။အိမ်ဝသူရောက်တော့အခါအိမ်ထဲမှာမိမကြီးတယောက်ဤအတန်ကိုကြားရတယ်။ရွာသည်ကြီးဆရာပင့်လာတယ်ဟေးနေရာပြင်ထားကြ။အိမ်ပေါ်သို့ရောက်တော့အခါချင်းတော်တလုံးခြားထားသည်ကိုတွေ့ရပြီးအော်ဟစ်ညဉ်ညူသံများမှာထိုချင်းတော်တွင်မှပေါ်ထွက်နေခြင်းဖြစ်တယ်။ချင်းတော်နဘေးမှာတော့မိမကြီးနှစ်ယောက်နဲ့အသက်18နှစ်ခန့်မိမမျိုးတူဦးထိုင်နေတယ်။ကြွပါရှင်ခေါင်းရင်ဘက်ကိုကြွပါနီမောင်ကဧကန်းမှာကျင်ရင်ခဲ့ပြီးဥပန်ကောင်းကနီမောင်စီမဆေးလွယ်အိတ်ကိုယူပြီးခေါင်းရင်ဘက်သို့သွားတယ်။ချင်းတော်တွင်မှအော်ဟစ်ညဉ်ညူသံများပေါ်ထွက်နေရာဥပန်ကောင်းကညဉ်ညူသံကိုနားထောင်ရင်းယောဂါအချိန်တွေကိုခံမှန်းတယ်။ညီးသံမှာရက်ရှည်ခံစားနေရသည့်တိုးညင်းသောအတံမျိုးမဟုတ်အတွင်းအပူကြီးနေသည့်ပြင်းထန်သောညီးသံလည်းမဟုတ်အေးအေးပတ်သဖြင့်တုံရင်နေသောအတံမျိုးလည်းမဟုတ်ဝါရောတဲ့လွန်ကဲသောကြောင့်လေးစံနေသောလက္ခဏာမျိုးလည်းမဟုတ်ကြားနေရသောညဉ်ညူသံမှာတစုံတစ်ခုအချင်းအကျက်ရောက်နေသဖြင့်ညဉ်ညူနေသောအတန်မျိုးဖြစ်တယ်ယောဂါဖြစ်တာကြားပြီလားမကြားသေးပါဘူးဆရာရဲ့ညနေပိုင်းလောက်ကပြန်လာပြီးမှကောက်ခါငင်ကဆိုသလိုအခုလိုဖြစ်လာတာပါပဲအရင်ကငှက်ဖျားယောဂါအခန်းရှိခဲ့ဘူးလားတခါမှတော့မဖြစ်ပါဘူးသူထိခိုက်ဒဏ်ရာတစ်ခုရထားသလားအဲ့ဒီလိုလည်းမတွေ့ရပါဘူးဥပန်ကောင်းကအတန်ကြာအောင်စဉ်းစားနေတယ်အတန်ကြာမှကျုပ်လူနာကိုကြည့်ပြရစေထို့သို့ပြောလိုက်ရာလူနာရှင်များကခြံအောင်စကိုမတင်ပေးတယ်လူနာကအသက်40ကျော်အရွယ်ခန့်ရှိသောအမျိုးသားတစ်ဦးဖြစ်ပြီးအိယာပေါ်မှလှဲနေပြီးငှက်ဖျားတက်တဲ့သို့တုံရီနေတယ်ဥပန်ကောင်းကအသေးချာကြည့်တော့လဲချင်းတော်ရဲ့ကြောင့်အလင်းအောင်ကောင်းစွာမရသဖြင့်တဲခွဲစွာမမြင်ရပေ။နီမောင်ဒီနောက်ကိုလာကြည့်စမ်းကွယ်။ထို့သို့ခေါ်သဖြင့်နီမောင်ကအနားသို့ကပ်သွားကအသေးချာငုံကြည့်လေတယ်။ထို့အခါလူနာကိုပေါ်၌အံ့ဩဖွယ်ကောင်းသောအရာများကိုတွေ့ရလေတယ်။
ฮึบาตุยอะไรตุกูว่ามาไปจูบมีมีงเลือดปั้มมีนี่เลยป่ะเฮ้ที่จะฆ่าเอ๋อยาดูกาอุบังเอาเมียนเพี้ยเต้ตีจ้าเหรอนี่มาตีจ้าเลยป่ะตุกูว่ามาปั้มมีนี่เลยไปจูบกับมีมีงเลือดสุดอ๋อต่อยงเนี่ยมันมีอาวุธอะไรไปจูบหรือปั้มนี่ล่ะจังตัวอ่อนนี่ล่ะเบ้ ทัวร์จะกาจ้าตัวข้าอุบังเขาเงาลูน่าเชนีกูกังซัวตบบ่าวตัวมีดอเล่นักเธอพามาทำแบบย่อรอเบ้เสียใจเอ๋แต่นายลูน่าอยากกับเจ้ากินอาคุบิเกว่าจะมารู้อัตตาพูดว่าไทยแต่งงานกันรอบไหมลูน่าเชนพี่ฮันดูดอไม่มาจีกาต้องมันเบียวสูเลยเร่ที่เล่าเลยสิมบูวานเลยลูน่าจะจีบว่าไหม ทุกทุกพี่ก็เอี่ยเรามาแต่อีเดอโอเห็นยิ่งอยู่นี่ดอลูน่ากูไปทุ่งเสียบีอัติชาจีเร่แม่เมย์กูบอกมาไปจูบยังกลิมยาอัตเตอร์ยิปเป็นเด็กกูมีอะไรทุกเจ้าลูน่ากูเอี่ยบอกมาเปลี่ยนเลนเสียบีซีกูอิเทมาติงเอลาดอทัดเลโกทอยู่ไรเจทุกทางเอ็ดดีซีกูอยากเรียนอัตตงพิวดีโมจูตัวเพียงพิลูทัดดอทางเอ็ดพิเจ อุบังเขาเงาลูน่าโง่เงี้ยเอาไก่ท้าเสบีนาวสีดาเพียงลูน่าอีกูบอกมาไปจูบมีมีดจะจ้าจิ้มเช็ดทุบไปไล่เจแต่จะเอาเช็ดทุบไล่ตัวข้าลูน่ากูบอกมาไปจูบยังเลี้ยมมานบีทุบปงจ้าตัวเลยเดนี่มาดูข้าเสียดิฉันอยู่ละแกทุบทุบเบี้ยวทุบเพียงนี่มาเงาลูน่าเสียมีดทำมาดูเสียดิฉันตั้งอยู่กับอันนี้ดูแลเลยที่ไปจูบมีนี่กูเล่นเนี่ยมันที่มีเสด็จ เดี๋ยวพี่เนี่ยก็อยู่บีอภิญญ์ก็อยู่ด้วยอภิญญ์ยาวเองมาเก้าเนี่ยอุบะอันนี้ตัวบีอยู่ลูกพี่มีชูบีเลยทุกทุกมาจากที่พี่นี่มองอ่ะทุกที่เช้าเนี่ยไปจูบมีมีอู่ก็อยู่ลาบีเอ็งเอ็งเจนตัวทุกอยู่ลาเร่อภิญญ์เพื่อคนละตัวยาวตัวขาเย็นนั้นสีแล้วอ่ะมีชูบีไล่เจมาเก้าเนี่ยอุบะอันนี้อะไรอารมณ์ไปเอาเหรอทุกทุกภาษามาเลยยี่ยูบีอสูไล่เจ ทูดูเป็นสมาร์เลยยี่ยูบีอสูไล่เจทูดูเปลี่ยนไปตัวขาเอ็งเนี่ยมาจังเงยตัวลูน่ามาเช็ดเช่นสุดลูโอเห็นยิ่งอยู่เดียมยาเจ้าตัวลีรอเร่ทำไมนี่นี่รักกูยี่ต้าชาไล่ตะเกิดตัวเช็ดเช่นตาตายายาตัวปีตัวลูลูท่าทางลีรอเร่ตะกูลงมาเลยช่วยดีช่วยเบาเมียจ้าเซนเลียชินีเร่ทูข้ามาโซโซกาโซยิ่งผู้เป็นเฮชินีชาดีลูน่าเชียมยาโยเสียเป็นลาดีอุติลาโรดรีวา สิ่งต่างๆยังต้องเห็นเพียงเพียงในนัยจารีเร่อุติลาสุลีตัวบาบีเรหูยี่ยูบิโอสุเนจารีเช่นเช่นสุดลูจะมาช่วยเล่นลาดอลูนากาเนนาบอมาช่วยมีอาตัวเองเสียจีเอจีจูอาร์จีลาบาร์เสียจีเนตามตัวเองตัวบ้านในเสด็จแทนเจ้าที่กันเนียมูชาติมาแม่เมเสียจีโอกรอยาวงูยูเกจ้าทุกทุกเปล่าเลยตัวข้าโซโซกาชนะเราไม่มาทายนี่ตัว ทูดูเปล่าเลยตัวข้าโซโซกาชนะเราไม่มาทายนี่ตัวไม่มาเดียวกันเนี่ยมาทากาแค่เนี่ยตัวเว้นตัวเลยเปลี่ยนทัวร์ลาตัวข้ากูเอ็งคุณเนี่ยงูยามยาเทวีอยู่ลากาเสียอุปีเร่ถ้าก็เสียจีด้วยแต่พวกเราละบ่ทูดูเปล่าสูกาก็รอจ่าเร่ทูน่าเฮ้เสียจีเนี่ยเอเดรีกูเปลี่ยนบุบุเลสินเดียบลากว่า ทุกทุกเรื่องไม่ไรยาเนี่ยเอ็งเปลี่ยนแปลงมาเส้นเดียบบ่าวิหูดอตั้งหัวใจอะไรเร่กิสาอารมณ์ปีวีเอาตัวเปลี่ยนเส้นลาตัวข้าเอ็งเชื่อเรื่องนั้นก็ต้องท้าดอเลือดเสียงหัวใจอะไรเร่ลูน่าด้วยเสียลาเป็นตุ้มยาเร่มาอุติลาที่ยาวตาเปลี่ยนไหลปีเจ้าลูมยากันในยี่เขียเล่บอกเรื่องอุบังเอาอุติลาเนี่ยนิมานุตัวยาวตาปารอเร่ เล่นเล่นเจ้าอ่ะอยู่อาเปลี่ยนแปลงมามองดูเล่นเพียกขาขณะจีนเป็นเลเซตัวเปลี่ยนยาวจ้าเร่ทุนเอาอุติลาโกนกเสือขาลีเร่ตัวเปลี่ยนเส้นจ้าลีเร่ลีเร่เปลี่ยนยาวตัวขามาในยาวตาแต่เปลี่ยนชาในจ้าปีลูน่าเชนไปไล่ตัวงูมีอาโกมียาวเพียงจีเลียเจ้าเนื้ออู่เขาจะไปบ้าตัวงูมีอาพิจิโกตัวยาลีรอเร่นิมานุเลียวปีแต่เป็นเหล่าจ้ามาเบ ที่บริเวณยูซาวลาโดกงเปียซิมยาอัตโตกงตัวลีเร่ทุกทุกอย่างกงตัวเจม่าอาชาจอมโฮเปอุติลาโรมิตาสุกาไว้วงกุญยี่ยงชาปีตัวจังเพียเปเร่มาฮอกันนี่ยอดทุกอย่างปีจะเป็นการจ้าตัวขามาเบลีดามยานเนยอดทุกอย่างดามยามาเนี่ยแม้แต่มีปียินนี่เข้มงวดตัวจ้าเร่
ရွာသူရွာသားများကဈေးဝယ်လာရင်းနဲ့၎င်းနေအိမ်တို့အလဲပတ်လာရန်ဖိတ်ခေါ်ကြသဖြင့်ညနေပိုင်းအလုပ်ပြီး၍ရေမိုးချိုးထမင်းစားတောက်ပြီးတော့အခါလေသားများကဥပံကောင်းကိုခွင့်တောင်းကအလဲပတ်သွားကြလေတဲ့နေမောင်တို့မှလည်းနေလေပိုင်းဈေးရောက်လိုက်ရွာရဲမှာလူမမရှိလျင်ဈေးကူပေးလိုက်နဲ့တရွာလုံးကအားကိုအားထားပြုကာခင်မင်းရင်းနေကြလေပြီ အထူးသဖြင့်ညီမောင်နဲ့ညာနင်းဖြူညာသင်းကျူညီမနှစ်ယောက်တို့မှာလူငယ်တို့တပါးဝခင်မင်းရင်းနေကြလေရာနေလေပတ်ဆိုလျင်ညီမနှစ်ယောက်ကလှေတဲသို့ဆင်းလာကဈေးကူရောင်းပေးကြတယ်။ညာဦးပိုင်းချိန်တွင်ညီမောင်ကအပေါ်သို့တက်လေတယ်ထိုနေ့ကညီမောင်ရောက်သွားတော့ညာနင်းဖြူကိုသာတွေ့ရပြီးညာသင်းကျူကိုမတွေ့ရပဲ။ညာသင်းကျူတယောက်မမြင်မလား ညီမလေးကောင်းကောင်းနေမကောင်းလို့စောစောအိယာဝင်သွားပြီလာထိုင်လေအကိုထို့သို့ဖိတ်မှန်တကားပြူကလက်ဖိတ်ရေးချန်ငချောက်ဖို့မြေပဲကျော်စသည်တို့နဲ့အဲ့ခန်းတယ်နှစ်ယောက်သားအိမ်ရှိခုပြပေါ်မှာထိုင်၍စကားပြောကြတယ်ထို့နေ့ကတစောင်းမုံးလာစုပ်ရဲ့ဖြစ်တော်လဲလာရောင်ကတစုံးတစာကြံနေသေးတယ်နှင်းမုံများကအာယူထိုးပေါက်ဆင်းလာတော့လာရောင်က ကွန်တီတော်အုံတော်များကိုဖြတ်၍မြေပြင်ပေါ်သို့ကြာဆင်းလျက်ရှိတယ်။စားငွေစားနံကောက်တင်နံများကိုတေဆောင်လာသောစားဦးလေးကအုံလက်ခတ်တံများကိုဖြစ်ပေါ်စေပြီးမှမြေသို့ဆင်းသက်လာတယ်။နှင်းမုံများနှင့်အတူပါလာသောကောက်တင်နံများကစားဦးဤနမိတ်အာယုံများကိုထင်ဟပ်လာစေတယ်။ညီမောင်ကညာနင်းပြူငှဲ့ပေးထားသောလက်ဖိတ်ရေးချမ်းပကံကိုယူတောင်းရင် ညာနင်းပြူတို့ရွာကလေးကအရန်ကိုအေးချမ်းတာရတာပဲနော်ထို့တို့ပြောလိုက်တယ်ကျမတို့ကအပြင်လူတွေနဲ့လည်းအဆက်အသွယ်မလုပ်ကြတော့အခုလိုတည်တည်တတ်တတ်လေးနေတာပါအကူကတော့မြို့ကြီးတွေကိုရောက်ပေါက်များလာတော့ဒီလိုတိုးတဲ့ရွာမျိုးရောက်ရင်ပြင်းနေမှာပေါ့နော်မပြင်းပါဘူးစိတ်ချမ်းသာစရာကောင်းလို့နောက်နေ့တို့လည်းရောက်အောင်လာဖို့စိတ်ကူးနေတာအကူတို့ပါလာတဲ့ကုန်ပစ္စည်းတွေကုန်ရင် ပြန်ကြတော့မှာပေါ့နော်ပါလာတဲ့ကွန်ပျူတာစီးတွေကုန်သွားရင်အပြန်ကုန်အတွက်ဝယ်ဖို့စီစဉ်ရအောင်မယ်အကူတို့ကဘလို့ကွန်ပျူတာစီးတွေဝယ်ချင်တာလဲအဓိကတော့စံပေါ့နောက်စာငပိငချောက်စတဲ့ပင်လယ်ထွက်ကုန်တွေကိုဝယ်ချင်တာခက်တာကအခုအောက်ဖက်တွေမှာတိုက်ပွဲတွေဖြစ်နေတော့စဉ်လို့မရလို့လိုချင်တဲ့ကွန်ပျူတာစီးတွေဘလို့ဝယ်ရမယ်ဆိုတာမသိသေးပါဘူးနေ့ခွက်ကြီးဒီတိုင်းပြန်လို့တော့မဖြစ်ဘ
ံကိုပြန်ချထားလိုက်တယ်။နီမောက်စကားကြားတော့အခါမြာနင်းဖြူကအတန်ကြာအောင်စဉ်းစားနေလေတယ်။အတော်ကြီးကြာမှဒီလိုလုပ်ပါလား။ကျူးညိုကြီးရဲ့အောက်ဖက်ထိပ်မှာချောင်းတစ်ချောင်းရှိတယ်။အဲ့ဒီချောင်းထဲမှာရွာတရွာရှိတယ်။အဲ့ဒီရွာကလူတွေကကျမတို့နဲ့ဆွေမျိုးသားချင်းတွေပဲ။သူတို့ဟာတရွာလုံးငါးသားရှာကြတော့အကိုတို့လိုချင်တဲ့ငပိငချောက်တွေပေါပေါမြမြရနိုင်တယ်။ထိုစကားကြားတော့အခါနီမောင်ကဝမ်းသာသွားတယ်။ဟန်ကြတာပဲ။ဒါပေမဲ့အခုရက်ကရေသေးရက်ဖြစ်နေတော့ချောင်းထဲမှာရေနေနေပြီးလှေကြီးနဲ့ထွက်လို့မရဘူး။ဘယ်လိုလုပ်မလဲ။လှေကြီးထွက်မရလဲမပူနဲ့လေ။အကိုလိုချင်တဲ့ပစ္စည်းတွေရနိုင်မရနိုင်ဆိုတာတစ်ခေါက်သွားကြည့်တာပေါ့။ဒီကနေသွားရင်နေဝက်လောက်ပဲသွားရမှာမဝေးပါဘူး။ဘာနဲ့သွားကြမလဲ။ခက်လေကလေးနဲ့သွားရမှာပေါ့ဘယ်သူလိုက်ပို့မှာလဲကျမလိုက်ပို့မှာပေါ့အကိုရဲ့မနေ့စောစောသွားကြတာပေါ့အဲ့ဒီလိုသွားရင်လည်းလမ်းမှာထူးဆန်းတာတွေအောင်အကိုမြင်ရအောင်မယ်ဘာရီလဲဟိုရောက်တော့တွေ့ရမှာပေါ့အခုလိုအကူညီပေးတာကျေးဇူးတင်ပါတယ်များနှင်းဖြူကျေးဇူးတင်စရာမလိုပါဘူးကိုနေမောင်ရဲ့ကျမတို့ကတော့အခုလိုအကူညီပေးရတာကိုဝမ်းသာနေကြတာဒါဖြင့်ဘယ်နှစ်ယောက်သွားကြမှာလဲအချားလေသမားတွေအဖို့ခွက်ခဲ့ရအောင်မလားမခေါ်ပါနဲ့တော့ကိုခကြီးကဝေးလာတာမှမဟုတ်တာအကူနဲ့ကျမနှစ်ယောက်ပဲသွားကြတာပေါ့ဘာလဲအကူကကြောက်နေလို့လားမကြောက်ပါဘူးညာနင်းဖြူတို့ကအာနာနေလို့ပါထိုစကားကြားတော့အခါညာနင်းဖြူကချစ်စပွဲပြုံးလိုက်လေတယ်ဘာမှအာနာစရာမလိုပါဘူးအကူရဲ့ကျမကိုယ်တိုင်ကပို့ကျင်လို့လိုက်ပို့တာပါကျမတို့စီမှာလှေစင်းရှိတယ်အဲ့ဒီလေနဲ့မနဲ့စောစောထထွားကြတာပေါ့ကောင်းပါပြီထို့နောက်ညနေပိုင်းအချိန်ရောက်လာတော့အခါနီမောင်ကညာနှင်းဖြူကိုနှုတ်ဆက်ခါလှေထဲသို့ပြန်ဆင်းလာတယ်လှေထဲရောက်တော့အခြားသူများကအိတ်နေကြပြီဖြစ်တော့လဲဥပန်ကောင်းကမအိတ်သေးပဲဖျားရှိခိုးပြီး၍ဂုံတော်များရွတ်ဖတ်တရေစေနေတယ်န
你妈生了俺们嘛，有时候没给我也来得。没别了不啦？好个，别了别吧，阿爸没一点点的多呗，表示下去喽。爸表妈嘞，表嘞。今朝明天早上，明天中午，阿婆给我看那多么了吧？爸对嘞。都说阿弟话嘛，今朝路路进来，我别个吵着也没路表路，多进没路吧？兔子个家伙啊，卡，乌班刚啊，工地呀呀啥人，阿蛋家伙身上的人。 来钱嘞，来多不？大妹妹，陪你阿哥别多多，陪阿哥多瑞哦，不然妈妈没力呢。但不得干啥了呢？不成功多瑞哦，明年又收不了多。谁家爸爸？老土没有妈呀，我们陪你阿妈收得力了了呢，没力呢。陪阿哥妈谁家用几笔没力呢？哎，一个啥将来呀？陪阿哥多瑞阿爸过给点奶奶。好个，俺妈在那个南阳人。 伢年皮我叫那几年不得比了没几张瓜，八张了吧？多的话我拉拉，高阳不接的干么不挂？啊，苦高阳路伢人我人呢，谁苦路伢人我人话包来人，俺都转龙老那边，别没说人别路伢那边，大妹妹，叫那没得呢不得的等我，对伢路对伢伢少你拉瓜，对了，啊困打开，伢年皮我没接我们没呢，咋了你妈？好好个吧。 土闹，拍下是苦工农民，有怕得罪谁比？哎呀，问个来嘞，哎呀，不要多嘞，多多呢，哎没表呗，伢恁就叫伢个对多呢没来嘞，伢恁就没哪个来个，这一问问，伢要恁没嘞。不好跟你要个要比，一旦查到我卡，这五千那个，这五啊，该看没啥，就你查到嘞。 也可嘛，对家也都这么，偏表也嘛看你家嘞。多多嘞，伢恁就一有大票钱多拉过咯，伢谁的嘛票票没也熬，谁问啥没你来嘞？啊，对高你多讲，啊多恁那多嘛，一票多来着嘞。而且咪咪也讲，哎，毛家多的么地位，这阿婆嘛生了多，票票一个人的苦，两面也都偏按熬多嘞。 兔子人啊，这阿婆嘛，累不要熬，偷看他的，狗毛的阿婆嘛，那个累不要熬，生来的。你妈啊，这俺这片，一年阿妈他来的，生来都嘛，没有这么多片皮，这个咯，票要问伢为生他的。你要来的嘛，兔子人嘛，伢恁就偏蛮低压力了的。嗯，伢恁票，伢恁票啊，都表越近的嘞。 伢几钱么多？把给啥事路拉拉嘞？阿哥怎么表示还是那么好啦？嗯，没不落地啦嘞。对啦，宝哥爷，大早怎么生那个啦？阿哥怎么身体还轻的那么好啦？好，好吧嘞。哥明我明明怎么轻的米嘞？大妹妹，阿哥朋友也嘛看的那么好啦？那比怎么罗宝妈嘞？但你也是对心的那么好啦？对了，罗么好吧哦。 第六说来，喷酒我过夜，怎么阿哥喷酒嘛？我少你啦。嗯，大妹妹，苦了死人咯！阿哥怎么吃过鸭鞭咯？怎么路呢？面嘟嘟你阿妹？阿哥得得龙你奶妈不来耶？大太，伢恁就是话，路是对哦，好也来。好吧嘞，阿哥耶，路第二路面你阿来啊？路是哪路面你嘞？阿哥阿不路听路来耶？哦，不路嘛不听嘛哦。 大妹妹，这牛皮你拉了吧？怎么了？路是对外过耶？大妹妹，听你阿哥们以前拉不？沿途人家心里着，路路我问你阿嘞。你妈谁他妈？当然嘛，当年都是我表内的户，甜蜜来的。听你阿哥当年都是拉家的啦。都路来的卡里拉的，这家人都是来拉家的。这给了幺龙阿路的哈，这是欧啥西家的？ 大妹妹，俺的必须欧啥瑞哦，沿途人家必须马走路，等你阿妈我他家来，这马路那人的阿哥，阿哥路最近的生意变不美嘞。嗯，伢恁就路那家啦，第二天个眼睛不好不啦？不好不，第一个很偏的家啦，这给恁人的阿哥，等你阿妈去嘞，这马人牛头边的阿哥，阿哥进来吧。偷偷表示个，等你阿都人牛头边来嘞。 兔你阿妈，米糊糊噜噜，米糊糊噜噜，微微一带你嘞。兔米糊糊面家嘛，高难的苦西嘞。
ထိုကုန်းတန်းပေါ်မှာဇီရီပြက်နဲ့အဆအုပ်အပြိုပြက်များရှိနေတယ်။ထိုနေရာမှဆင်းသွားလျင်ကြောင်မျက်နှာနဲ့သဏ္ဍာန်တူသောဂူပဝါကြီးကိုမြင်ရတယ်။ထိုအတွင်း၌ကြီးကျယ်ခမ်းနားသောတိုက်ကြီးတစ်လုံးရှိတယ်။ထိုတိုက်ကြီး၏အပဝါမှာအလွန်ကြီးမားသောကြောင်နှက်ကြီးတစ်ကောင်ထိုင်နေပြီးမျက်လုံးနှလုံးကဝင်းလက်တောက်ပါလျက်ရှိတယ်။တိုက်ကြီးဤပဝင်းကျင်မှာတော့နေရာအနှံ့သွာလာလှုပ်ရှားနေသည့်ကြောင်နှက်များစွာတို့လည်းရှိနေကြရတယ်။ထိုတိုက်ကြီးတွေတွင်ရှေးဟောင်းအဝတ်စားများဝတ်ဆင်ထားသောလူကြီးနှင့်အမျိုးသမီးကြီးတို့အူတို့ရှိနေကြပြီး၎င်းတို့မှာအခြားမဟုတ်ဘဲ၎င်းတို့ကိုကူညီပေးကြသည့်ရွာလူကြီးဦးတီလာနှင့်သူ၏ဇနီးဒေါ်နှင်းကျူတို့ဖြစ်ကြရတယ်။ထို့ထက်ထူးဆန်းသည်ကထိုတိုက်ကြီးတွေတွင်ညာနှင်းဖြူရောညာတင်းကျူပါညီမနှစ်ယောက်စလုံးရှိနေကြရတယ်။အဲ့ဒီနေရာကဘာလဲ?အဲ့ဒါကြောင်တရားမျက်ရှင်တိုက်လို့ခေါ်တယ်။ဒီတိုက်ကြီးကိုစောင့်ရှောက်နေရတာကတိုက်ပဝါမှာထိုင်နေတဲ့ကြောင်နှက်ကြီးပဲ။ကြောင်နှက်ကြီးရဲ့မျက်လုံးကအမြုတ်တွေတက်ကိန်းနေတော့တိတ်တိတ်ရှိတယ်။သူ့ကိုဘယ်သူမှနှောက်ယှက်လို့မရနိုင်ဘူး။ဒါဖြင့်ညာနှင်းဖြူတော့ဥစ္စာဆောင်တွေလာရင်ထို့သို့မေးသောအခါညာနှင်းဖြူကသဘောကျစွာတစ်ချက်ပြုံးလိုက်လေတယ်။မဟုတ်ပါဘူးကိုရဲ့ကျမတို့ကလူအစ်စ်တွေပါ။ထို့သို့ပြောဆိုကနောက်သို့ပြန်လှည့်ကလှေပေါ်မှတရားပေါ်သို့ပြန်တက်သွားလေတော့တယ်။ထို့အခါဆွဲလန့်မှုကြောင့်ဂရောင်ကရန်းဖြင့်အိမ်မက်မနေသောညီမောင်မှာအိပ်ပျော်နေရမှလန်နိုးလာလေတော့တယ်။လူကနိုးလာတော့လဲမျက်စီထဲမှာအိမ်မက်ပုံရိပ်များကထင်ဟပ်နေစေပင်စိတ်ထဲမှာလဲကြောင်တရားမျက်ရှင်တိုက်ကြောင်တရားမျက်ရှင်တိုက်ထို့သို့ရေရွတ်နေမိလေတယ်အိမ်မက်ဟူသည်လေထဲပြည့်၍မက်ခြင်းသဲချေပြည့်၍မက်ခြင်းတလိပြည့်၍မက်ခြင်းနတ်တို့လှည့်စားမှုဖြင့်မက်ခြင်းလက်ချက်သုံးဆောင်မှုဆွဲလန့်မှုကြောင့်မက်ခြင်းဖြစ်လာသည့်အကြောင်းကိုကြိုတင်မှတ်ခြင်းဟူ၍၆ပါးရှိရာယခုမြင်မှတ်သောအိမ်မက်သည်ဘယ်သို့သောအကြောင်းကြောင့်မတ်တီကိုတော့ဤမောင်ကိုယ်တိုင်ပင်မဝေခွဲနိုင်တော့ပေ။ဤဇလန်ကို၁၁ရက်အဆင်မပြေတော့သဖြင့်ဤနေရာတွင်အဆုံးသတ်လိုက်သည်လေးစားစွာဖြင့်စောင့်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်